မင်းတယောက်တည်းမဟုတ်ဘူးလောကတောင်ကျင်းထဲမှာကရင်ပြတ်နေပြီလားမင်းတယောက်တည်းမဟုတ်ဘူးလက်ဖတင်အမေရိကကချစ်တဲ့မတယောက်ကပြောတယ်ဘွားလေးပါပဲနှစ်ဘွားစာလုံးဒုက္ခခံခဲ့ရတယ်မို့မင်းတယောက်တည်းမဟုတ်ဘူးအရှိတော်အရှက်ကတရားမဝင်အလုပ်သမားတယောက်ကပြောတယ်နာကြီးခံပြင်းမှုတွေကိုအတီလေးဖော်ပြရရင်မင်းတယောက်တည်းမဟုတ်ဘူးအရှိဦးရောဘကကြပြဆရာတယောက်ကပြောတယ်လူလူမနေတာကြတော့လူစိတ်ကလည်းပျောက်လို့မင်းတယောက်တည်းမဟုတ်ဘူးအာဖရိကကစားရမရှိတဲ့လူတယောက်ကပြောတယ်ကောင်းပြီဘယ်လိုပါသေးတယ်လဲခစ်ကြီးတစ်ခုလုံးပါတယ်ခစ်ကြီးတစ်ခုလုံးကိုအဖော်လို့ရမှာဆိုတော့နည်းနည်းစိတ်ညစ်စရာကောင်းမှာပေါ့ကဲကဖေးတစ်ခုခုမှချင်းတွေ့ရအောင်ဂျာကာတာကဖက်ရှင်ကဖေးမှာလားဟိုချီမင်းစီးတီးကကွန်တိုကဖေးမှာလားတူဂျိုကဆိုင်ဖာကဖေးမှာလားခွာလာလမ်ကဟာရော့ကဖေးမှာလားရင်းကိုတင်မလို့နေလို့မဖြစ်တော့ဘူးတဲ့အကတိုင်းရှင်လို့နေမှဖြစ်တော့မယ်လေ။ရစ်ပလီမောကိုခေါင်းထုတင်လိုက်တဲ့တိုးတစ်ခေါင်ကထော်တယ်။မင်းတယောက်တည်းမဟုတ်ဘူး။နေစင်းနဲ့မြကားကြိတ်ခံနေရတဲ့လမ်းမကထော်တယ်။မင်းတယောက်တည်းမဟုတ်ဘူး။တွေးစတွေးနာတဲ့သူရဲ့စိတ်ပန်းပွင့်တွေကထော်တယ်။မင်းတယောက်တည်းမဟုတ်ဘူး။မဝေးတော့တဲ့နှွေးဦးတို့စုမှုကိုဖောက်လိုက်ပါတော့။မင်းတယောက်တည်းမဟုတ်ဘူး။လာတာ